미지마더 뷰 시즌이고 텐셉이니바레 쿠르카마로 가바와마 키사니아리 텐보저자드위네 뉴피냐신의 드레니고 텐셉이지마레 메이드나저가 뼈뼈비발레미신 네티즌의 구제만 했으니 치민이 잡지 때 브리티나잉아 비마지 두강뷰캐안의지마 디니라 대변비냐신의 세비냐 사양지게를 미야지바오나 두야와이 안두비냐신의레마스인 제임스 폼미나 데니의 크리데 바오인비로 세처대 데니스 챔피언 에뮤드미리 에마 라주카누여 바오인 두야네 치비로 치민캐안랍시바리 딜로가웨 제임스 폼 요신가드 트웨타니 미나 데니의 크리고 요신의가 셀라이 ပေါ်ညာရှိထားတဲ့ပွဲတွင်းနဲ့အတူတူစိတ်မိုက်ကယ်နဲ့စိန့်ဂျော့ချ်သူရဲ့ကောင်းပွဲ၊စီအမ်ဂျီပွဲကိုချီးမြှင့်လိုက်ပါတယ်။သူကိုစက်တင်ဘာလတုန်းကလည်းတော်ဝင်ရေးတဲ့ရေခုံနှူးဆောင်တက်မှုကြီးပွဲကိုချီးမြှင့်ခဲ့ကြပါ။မင်းသားဒန်နီယယ်ခရစ်ကဘွန်ရုပ်ရှင်ကငါးကားမှာပါဝင်တဲ့ရုပ်ဆောင်တွေပြီးတော့အခုထွက်တဲ့ No Time to Die နောက်ပြီးတော့မိုဒါနာကအရာရှိတွေဒီလိုမျိုးကာကွယ်ဆေးထုတ်လုပ်မှုအပိုင်းငါတွေလည်းဂုံပြုချင်းမြင့်ခံရတဲ့စီးနှမှာပါဝင်တာပါ။နိုင်ငံကောင်အားသာသမားတွေထဲမှာဆိုရင်တော့စူးစူပေါင်းအိုလံပစ်ချန်ပီယံ86ဦးသူကောင်းပြုခံရပါတယ်။အမေရိကန်အိုပန်တက်နစ်အားကစားပွဲမှာပြိုင်ပွဲပထမဆုံးဝင်ခြင်းတစ်ခေါက်တည်းနဲ့အနိုင်ရပြီးတော့နာမည်ကြီးသွားတဲ့အမ်မာရာဒူကနူကိုတော့ MB4ကိုချီးမြှင့်လိုက်တာပါ။တောင်းဝင်းအရှင်းဆန်မင်းသားချားဆယ်ခွဲလွန်သွားတဲ့ကျင်းကတော့ဝေလာမင်းနဗီဒါယနာ၊ဇာပနာအခမ်းအနားမှာအစိုးရအယ်ဒန်ဂျွန်တီဆိုတဲ့ကန်ဒယ်အင်ဒါဝင်းတချင်းကိုဖူရဲဖန်နီတို့တေးရေးဆရာဘန်နီတော့ပင်ကလည်းစီဘီပွဲချီးမြှင့်ခံရပါတယ်။ တယ်လို့မျိုးသူရဲကောင်းဘွဲ့ချင်းမြှင့်မှုတွေကအလဲခင်မာတွေကရှိခဲ့တာဖြစ်ပြီးတော့အခုခေတ်တည်းမှာတော့သူရဲကောင်းဘွဲ့ချင်းမြှင့်မှုပနာမရွေးချယ်ခံရတဲ့သူတွေကိုအစိုးရဝန်ကြီးရုံးကိုအရင်တင်ပြီးတော့မှကော်မတီဖွဲ့ရွေးချယ်ပြီးဝန်ကြီးချုပ်နဲ့ပြည်မဆီကိုတင်သွင်းပြီးတော့နောက်ဆုံးအတည်ပြုချက်ရယူတာဖြစ်ပါတယ်။ ဝင်းကြီးချုပ်တိုနီဘလဲချင်းမြှင့်ခံရတဲ့အမြင့်ဆုံးသူရဲကောင်းဘွဲကိုနောက်ထပ်နှစ်ဦးကိုလည်းချင်းမြှင့်လိုက်တာမှာတဦးကတော့ကွန်ဝဲမျိုးသားကတော့ကမလာနဲ့နောက်တဦးကတော့ဟောင်းစ်အော့ဖ်လော့ဒ်စ်အထက်လွှတ်တော်ကလေးပါပါတီအဖွဲ့ဝင်ဗယ်လရီအေမုစ်တို့ဖြစ်ပါတယ်။ဗယ်လရီအေမုစ်ကပြည်မာကြီးချင်းမြှင့်တဲ့ချင်းရာကိုရရှိတဲ့ပထမဦးဆုံးလူမဲအမျိုးသမီးလည်းဖြစ်ပါတယ်ရှင်။ ကုဆက်ပြီးတော့နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့စက်သုံးဈေးနှုန်းတွေကိုပြောပြပေးချင်ပါတယ်။ဘိုးဘန်ကသတ်မှတ်ထားတဲ့ဇန်နဝါရီလ3ရက်နေ့နောက်ဆုံးရငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1,986ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြပငွေလဲကောင်တာမှာတော့မိနစ်ကညနေခင်းမှာဒေါ်လာကို1,985ကျပ်ကနေ1,986ကျပ်ထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကဒေါ်လာကိုမြန်မာကျပ်
ရှိပါတယ်ဆက်သုံးစီဇီဝေကတော့ octane 92 oddlita ကို1390ကျက်နဲ့ octane 95 oddlita ကို1440ကျက်စီဖြစ်ပါတယ်ဒီဇယ် oddlita ကတော့1385ကျက်ပါမန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်မင်းစီမာတက် VOA စီနေကတော့ဒီလောက်ပါပဲရှင်။မင်းစီမာတက် VOA American တယန်တင်ဆက်မှုတွေကိုရုပ်မြင်သံကြားထုတ်လွှင့်မှုတွေအပြင် YouTube ပေါ်ကမင်းစီမာစာမျက်နှာဖြစ်တဲ့မင်းစီမာ TV စာမျက်နှာနဲ့မင်းစီမာ Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်။မင်းစီမာတက် VOA စီနေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့နဲ့ပြကြပါစေရှင်။